1940ခုကဆုံးလမ်းပြည်လျှော်တရက်ညနေ 5:50 အချိန်ရန်ကုန်မြို့တတိယသောမစင်နေဘုရားကျောင်းယဟန္တာရကမကြီးတော်ရှုခင်ဘဝဟောင်းကိုစွန့်ဘဝသည်သို့ပြောင်းသွားသဖြင့်ရန်ရင်သူများကတော်ရှုခင်ဤကောင်းမှုအလုံးမှာတော်ရှုခင်ကိုယ်တိုင်ရည်မှန်းထားခဲ့သောဓမ္မပူဇာဝတ္ထုတော်တထောင်ချက်ကိုမတည်၍ကောင်းမှုရှင်ရှိဦးတို့ကဓမ္မပူဇာအနေအချင်းတရားတော်အားလူတန်းသည့်ပူဇော်သည့်အနေအချင်း1485ချက်တန်ဖိုးရှိသောပစ္စည်းတို့ဖြင့်တရားတော်အားပူဇော်ခြင်းအောမှုရှင်15ဦးတို့က4815ချက်မြတ်တန်ဖိုးရှိသောပစ္စည်းတို့ဖြင့်စကိုင်းတောင်းတန်းတခုဝါဆိုကြသည့်ယဟန်သာမဏေသူတော်သီလရှင်တို့၏ပောက်ရည်သုံးရည်အလုံးငါလှူဒန်းခြင်းအောမှုရှင်9ဦးတို့က1500ချက်မြတ်တန်ဖိုးရှိသောပစ္စည်းတို့ဖြင့်မန္တလေးမြို့မလွန်ဆန်လူအသင်းတိုက်ကြီးအသစ်တပံပြန်လီတည်ဆောက်ရာ၌အာဝါဒဒါနအလုံးကပါဝင်လှူဒန်းခြင်းလို့ဆိုရသည်ကောင်းမှုအစုစုပေါင်းစုပြုရာ၌ဟောအပ်သောဒီကနိကေသုံးမဟာဝက်ကပါဠိတော်၌လာသည်ဓမ္မဒါသတရားကြည်မုံလို့ဆိုရသည်ဓမ္မဒါသတရားဓမ္မဒါသတရားကြည်မုံဆိုတာကိုမြတ်စွာဘုရားရှင်ကိုရောမြတ်နာတိကရွာမှာတရင်သုံးနေစဉ်တုန်းကအရှင်အာနန္ဒမထေရသူမြတ်အားဟောတော်မူထားခဲ့တာဖြစ်ပါတယ်ဘုရားရှင်ကိုရောမြတ်ဒီဓမ္မဒါသကိုဟောတော်မူတဲ့အချိန်ရရှင်ကိုယ်တော်များရဲ့ဝါတော်သည်44ဝါပြည့်45ဝါအခုနောက်ဆုံးအချိန်နာကိုကတ်နေပြီနောက်ဆုံးအချိန်နာကတ်နေတဲ့အချိန်မှာဘုရားရှင်ကိုယ်တော်များခရီးဒေသစာဒီအလှဲ့ဆုံးအသွားဆုံးအချိန်မှာခရီးဒေသစာဒီလှဲ့ရင်နဲ့ရာဇဂျူကနေပြီးတော့ထွက်ခွာသွားလိုက်တာနာတိကာဆိုတဲ့ရွာကိုရောက်တယ်ဘုန်းကြီးတို့ဟိုရခင်တရားပွဲဒီမှာဟောထားတဲ့မာတိကာမဟုတ်ဘူးနာတိကာနာတိကာရွာကိုဆက်ရောက်တော့ဒုနာတိကာရွာဂိဉ္ဇကာဝတ္ထလို့ဆိုတဲ့အုတ်ချောင်းတိုက်ကြီးမှာညက်စွာဘုရားသံဃာတော်များနဲ့တည်င်းသုံးပြီးတော့ခေယောဇံပြောမွေ့လျော်လျက်ရှိပါတယ်တကယ်လို့နာတိကာရွာဂိဉ္ဇကာဝတ္ထအုတ်ချောင်းတိုက်မှာဂိဉ္အောင်ဇံပြောနေတော့သူဂိဉ္စကဝတ္တအုတ်ချောင်းကယဟန်တော်တပါးပြန်လွန်တော်မူသွားတယ်။သူယဟန်တော်ရဲ့ဘွယ်ကပါလှလို့ခေါ်တယ်။ယဟန်တော်တပါးပြန်လွန်သွားတော့အရှင်အာနန္ဒမထေရကသူယဟန်တော်ရဲ့အကြောင်းကိုစဉ်းစားတယ်။ဒီယဟန်တော်ဘဝပြောင်းသွားတာဘယ်များရောက်ပါလိမ့်မလဲစဉ်းစားတယ်။အဲ့လိုစဉ်းစားပြီးတော့ရှင်အာနန္ဒပါလှမထေရဘဝဟောင်းကိုစွန့်ပြီးတော့ဘဝသည်ပြောင်းသွားတာဆုံးဖြတ်ချက်မချနိုင်တော့အဘိညာဉ်ရပုဂ္ဂိုလ်မှမဟုတ်ပဲဤတန်လဆိုတဲ့ကိုတော်ဘယ်ဘဝရောက်သွားတယ်ဆိုတာရှင်အာနန္ဒမသိဘူးအဲ့ဒီတော့အရှင်အာနန္ဒမတိသူမြတ်ဘုရားထံချင့်ကပ်ပြီးတော့မေးတယ်အထကောအာယသမအာနန္ဒောယေနဘဂဝါတေနုပသင်္ကမိဥပသင်္ကမိတဝဘဂဝန္တံဘိဝါတေတောဧကမန္တံနိသိတိဧကမန္တနိသိဏောကောအသမအာနန္ဒောဘဂဝန္တံဧတတဝဇာအထခောထိုကဲ့သို့ဘုရားမြတ်စွာနာတိကယောဂိဉ္စကဝတ္တအုပ်ချောင်းတိုင်မှခေယောဇံပြောမွေ့လျော်၍နေစဉ်ပါဠအမိရတဲ့ယဟန်တော်တပါးပြန်လွန်တော်မူခဲ့သည့်အခါ၌အယသမအာနန္ဒောရှင်အာနန္ဒမတေသူမြတ်သည်ယေနအကျဉ်းရနှင့်ဘဂဝါဘုရားမြတ်စွာသည်အဋ္ဌိရှိ၏ဧတံတို့ဘုရားရှင်ကိုရောမြတ်ရှိရသောဥပသင်္ကမိချင်းကလာတယ်။
ဩဘာသင်္ကမိတောဘုရားရှင်ခေါ်တော်မြတ်ရှိရာချင်းခံပြီးဘဂဝန္တံဘုရားရှင်ကိုအဘိဝါဒေတဝါလုံယုတ်သည်စွာရှ िख ိုး၍ဧကမန္တံသင်တော်သောနေရာ၌နိသိတိထိုင်ဧကမန္တံသင်တော်သောနေရာမှနိသိတော်ထိုင်ပြီးသောအာယတနာအာနန္ဒောရှင်အနန္ဒမတိသူမြတ်သည်ဘဂဝန္တံဘုရားရှင်ကိုဧတဝဇနံဤစကားကိုအဘုစီမေးမြန်းတော်မူခဲ့လေပြီ။ဘုရားမြတ်စွာတန်ချင်းကလာတဲ့ရှင်အနန္ဒမတိသူမြတ်ဘုရားရှင်ကိုတော်မြတ်ကိုလက်အုပ်ချီမွတ်ရှိခိုးပြီးသင်တော်သောနေရာမှာတိုင်ပြီးလင်ဘုရားရှင်ကိုတော်မြတ်ကိုမေးတယ်။အာမေရုဆိုတော်သာလောနာမပန္ဒေကလင်ကတော်တတ္တကာဂတိကောအဘိသံပရာယော။ဗာဏိဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားသာလောနာမသာလအမိရသောဘိက္ခုယဟန်တော်သည်နာတိကယံနာတိကယော၌ကာလင်ကတော်ကွယ်လွန်သွားပါသည်ဗျာ။သတ္တတော်သာလအမိရှိတဲ့ယဟန်တော်ရဲ့ဂတိ။သွားရတဲ့ဘဝသင်္ခါကဘေဘာနိရှင်ဗျာ။အဘိသံပရာယောလဲလျောင်ရသည်ကောဘေဘာနိရှင်ဗျာ။ဣတိရောဧဗမအာနန္တောရှင်အနန္ဒမတေသူမြတ်သည်ဘဂဝန္တံဗျာရှင်ကိုအဘုစီတိလိုရဲ့နဲ့မေးမြန်းတော်မူခဲ့လေပြီ။အရှင်အာနန္ဒမေးတယ်တဲ့။သာလောနာမဗန္ဒီကာလင်ကတောတတကာဂတိကောအဘိသံပရာယောအာလှခေါ်တဲ့ယဟန်တော်ကွယ်လွန်သွားပြီဗျာတို့သာလှခေါ်တဲ့ယဟန်တော်ဘေဂတိများရောက်ပါသလဲသာလယဟန်တော်ဘေဘဝကိုလာပါသလဲမြတ်စွာဘုရားလို့မေးတယ်ဒီလိုမေးတော့ဘုရားရှင်ကိုယ်တော်မြတ်ကအဖြေမပေးဘူးဘုရားရှင်ကိုယ်တော်မြတ်ကသာလအမိကြီးတော်ယဟန်တော်ဘယ်ရောက်တယ်ဆိုတာကိုအပြည့်မပေးဘူးဒီတော့ရှင်အနန္ဒာနောက်ထပ်မေခွန်းတစ်ခုထုတ်လာပြန်တယ်နန္ဒာနာမဗန္ဒီဘိက္ခုနိကာလင်္ကတတ္တကာဂတိကောဘိသံပရာယောဗန္ဒီဘုံတော်ကြီးတော်မူသောမြတ်စွာဘုရားနန္ဒာနာမနန္ဒာမီရသောဘိက္ခုနိယဟမသည်ကာလင်္ကတော်ကွယ်လွန်သွားပါပြီကာလင်္ကတကွယ်လွန်ခဲ့ပါပြီဘုရားတဏ္ဍတို့နန္ဒာခေါ်တဲ့ဘိက္ခုနီမရဲ့ဂတိသွားရတဲ့ဂတိဒီကကာဘေဘာနိဘယအဘိသံပရာယလဲလျောင်းရမယ်ဘဝဒီကကောဘေဘာနိကာဘေဘာနိအရှင်ဘယနန္ဒာခေါ်တဲ့ဘိက္ခုနီမလည်းကွယ်လွန်သွားပြန်ပြီဘယနန္ဒာဘိက္ခုနီမဘေဘဝရောက်ပါတော့မေးပြန်ရောဒါလည်းဘုရားရှင်ကိုရောမြတ်ကဖြေပပိစိတ်စိတ်ပဲနေတယ်ဒီတော့ရှင်အနန္ဒာထပ်မေးပြန်တယ်သုတံတောနာမဗန္ဒီဥပါဒကောကာလင်္ကတောတတ္တကာဂတိကောဘိသံပရာယောဟောဒီနာတိကယောကသုတ္တတဒဂါကြီးလဲကွယ်လွန်သွားပြန်ပြီဗျာဒီသုတ္တတဒဂါကြီးလဲဘယ်ဘဝရောက်ပါသလဲအရှင်အာနန္ဒမေးပြန်တယ်ဘုရားရှင်အပြည့်မပြည့်ဘူးရှင်အာနန္ဒတခါမေးခွန်းထုတ်လိုက်ပြန်သုဇာတာနာမဗန္ဒီဥပါဒိကကာလင်္ကတတဏ္ဍကံဂတိကောအဘိသံပရာယောကောအဘိကာဘိသံပရာယာသုတ္တတဒဂါကြီးကွယ်လွန်သွားတယ်ထိုသုတ္တတဒဂါကြီးဘယ်ဘဝရောက်တယ်လဲဒဂါကြီးမေးပြီးတော့နောက်သုဇာတာနာမဗန္ဒီဥပါသိကကာလင်္ကတာသုဇာတာခေါ်တဲ့ဒဂမကြီးတယောက်လည်းကွယ်လွန်သွားတယ်ဒီသုဇာတာဒဂမကြီးကွယ်လွန်တာဘယ်ဘဝရောက်ပါတော့မြတ်စွာဘုရားမေ့နေတာစုံတယ်ပါဠိယဟန်တော်ကွယ်လွန်တယ်ဘေဘဝရောက်ပါသလဲဘုရားနန္ဒဘိက္ခုနီမကွယ်လွန်တယ်ဘေဘဝရောက်ပါသလဲဘုရားသုတ္တတဥပါဒကကြီးကွယ်လွန်တယ်ဘေဘဝရောက်ပါသလဲဘုရားသုဇန္တာဒဂမကြီးကွယ်လွန်တယ်ဘေဘဝရောက်ပါသလဲမြတ်စွာဘုရားမြတ်စွာဘုရားရှင်ကိုတော်မြတ်အပြည့်မပြည့်ဘူးတုတ်ပိတ်တိတ်တိတ်ပဲနေရှင်အနန္ဒမေးပြန်ပြီးနောက်တယောက်ကာလိန်ဘောနာမဗန္ဒေဥပါဒကောကတိသာဟောနာမဗန္ဒီဥပါဒကောဗန္ဒီဘုံတော်ကြည်တော်မူသောမြတ်စွာဘုရားကာလိဘောနာမကာလိဘအမည်ရှိသောဥပါဒကောတက္ကတိ၎င်းကတိသာဟောနာမကတိသာဟအမည်ရှိပြီသောဥပါဒကောတက္ကတိ၎င်းကာလင်္ကတော်ကွယ်လွန်ခဲ့ပါ၏တသာတိသံတို့တက္ကတို့ရဲ့ဂတိသွားရမယ်ဂတိတိကကာဘေဘာနိရှင်မြတ်ပြိသံဗရာယောလာရမယ်ဘဝတိကကောဘေဘာနိရှင်မြတ်ကာလိမတို့ကတိတဟတို့ဆိုတဲ့ဒကာတွေလည်းပဲဒီရွာကကွယ်လွန်နေတဲ့ဒီဒကာတွေလည်းဘယ်ဘဝရောက်ပါတော့ဘုရားလို့အရှိအနန္တမြတ်စွာဘုရားကိုတယောက်ပြီးတယောက်တယောက်ပြီးတယောက်ထုတ်ထုတ်ပြီးတော့မင်းနေလိုက်တာဘသူဖြင့်ကွယ်လွန်သွားပြန်ပြီဘယ်ဘဝရောက်ပါသလဲနာတိကရွာကဘသူကွယ်လွန်သွားပြန်ပြီဘယ်ဘဝရောက်ပါသလဲလို့
မြတ်စွာဘုရားထံချင်းကပ်ပြီးတော့ရှင်အာနန္ဒာသည်မေးတယ်ဒီလိုမေးရတာဟာဒီရွာသူရွာသားတွေကိုယ်တိုင်ကိုယ်ကသူတို့ရဲ့ဆွေတွေမျိုးတွေကွယ်လွန်သွားတာဘယ်ရောက်ပါလိမ့်မလဲလို့သိချင်တဲ့စိတ်တွေကရှိနေကြတယ်ဘုရားရှင်ကိုယ်တော်မြတ်ထံချင်းကပ်ပြီးတော့ဒီရွာကလူတွေမေးချင်တယ်သူတ္တရဲ့ဆွေမျိုးတွေကလည်းပဲကျုပ်တို့ရဲ့သူတ္တတပည့်တော်တို့ရဲ့အမျိုးဖြစ်တဲ့သူတ္တပုဂ္ဂိုလ်ကြီးသိသွားတာဘယ်ဝရောက်တယ်လဲမေးချင်တာသူဇာတာရဲ့အမျိုးတွေကလည်းမေးချင်တယ်သူဇာတာသိသွားတာဘယ်ဘဝရောက်တယ်လဲလို့ဘုရားကမေးချင်တယ်ဒီလိုပဲတရားလုံးရှိတယ်သေဆုံးသူသေဆုံးသူတို့ရဲ့ဆွေမျိုးတိုင်းဆွေမျိုးတိုင်းဟာသူတို့ရဲ့သေဆုံးသွားလေသူတို့ဘယ်ဘဝရောက်တယ်ရောက်တယ်ဆိုတာကိုသိချင်တယ်ဘုရားရှင်ကိုရောင်မြတ်ကမေးချင်တယ်သို့တော်ဘုရားရှင်ကိုရောင်မြတ်ကချင်းကပ်ပြီးတော့မေးခြင်းကမဝန့်ရဲကြတဲ့အတွေ့အကြုံအရှင်အာနန္ဒမထေရသူမြတ်အားချင်းကပ်ပြီးတော့ထိုတကားတွေမေးကြတာတပည့်တော်ရဲ့အမျိုးတွေကဘသူဘသူဖြင့်ဘဝကြောင်းသွားတယ်ဘယ်ဘဝရောက်တယ်ဆိုတာတပည့်တော်တို့သိခြင်းတဲ့အရှင်အာနန္ဒမထေရသူမြတ်သိရှင်မိန့်ကြပါဗျာလို့ဒီလိုကပ်ပြီးတော့ရောက်ကြတာအရှင်အာနန္ဒကိုမေးလိုက်ရင်မြတ်စွာဘုရားထံရောက်လိမ့်မယ်ဆိုတာဒီတကားဒီရွာသူရွာသားတွေသိပြီးသားဒါကြောင့်ရှင်အာနန္ဒထံချင်းကပ်မေးတော့ရှင်အာနန္ဒကမြတ်စွာဘုရားကိုတဆင့်အကုန်လုံးပြန်ပြီးတော့မေးလိုက်ရောက်တယ်ဘုရားကတခູ່မှအဖြေမပေးဘူးဘာလို့သေးတာဘယ်ရောက်တယ်ဆိုတော့ဘုရားကဘာမှအဖြေမပေးဘူးစဉ်းစားကြည့်လေဘုရားဖြေကြည့်ပေါ့ဟေးသူတ္တတကကြီးသေသွားတာဘယ်ရောက်နေတယ်လို့ဖြေကြည့်သူဇာတာတကကြီးသေသွားတာဘယ်ရောက်နေတယ်လို့ဖြေကြည့်အဖြေကနှစ်ဘက်ကဖြစ်နေတယ်တစ်ဖက်ကလူပြီးနတ်ပြီးဗြဟ္မပြီးဆိုတဲ့သူဂတိဘက်ကိုဖြေရမှာတခုငရဲတိစ္ဆာပိဋ္ဌာသူကေဆိုတဲ့အပယ်လေးဘုံကိုဖြေရမှာကတခုတခုဖြစ်နေနတ်ဒီဗြမဒီကိုရောက်နေတဲ့ပုဂ္ဂိုလ်တွေကိုဘုရားကဖြေလိုက်ရင်ကိစ္စမရှိဘူးဟောဒီမှာအဖြေကြရတဲ့ပုဂ္ဂိုလ်တွေအမှန်တို့ဆွေမျိုးတွေနတ်ဒီဗြမဒီရောက်တာဟဲ့ဆိုပြီးတော့ကြံရင်သူတွေကဝမ်းသာကြအဲ့လိုမျိုးအပယ်လေးပါရောက်နေတယ်ဆိုပြီးတော့များပြောလိုက်မိရင်တော့ကြံရင်တဲ့ပုဂ္ဂိုလ်တွေစိတ်မချမ်းသာဖြစ်ကြတော့မှာအဲ့ဒါတခုဒီတော့အကောင်းကျိုးရှိတယ်လို့ပဲဒီအဖြေဟာမကောင်းကျိုးရှိနေတယ်။မကောင်းကျိုးကဒုက္ခတိရောက်တဲ့ပုဂ္ဂိုလ်တွေကဒုက္ခတိရောက်နေတယ်လို့ဖြေချလိုက်မိရင်ဟောသုလကမ္မဝိဘင်္ဂသုတ်တော်ကိုဘုန်းကြီးတို့ပရိသတ်နာကြပူကြလိမ့်။သူ့ဘလူလင်ရဲ့ခမီးတော်တောဒီယပုံသားကြီးဟာသိပြီးတော့အဲ့ဒီအိမ်မှာကွေးကြီးဖြစ်နေတာ။ဘုရားရှင်ကိုရောင်မြတ်ကသူ့ဘကိုပြောတယ်ဟဲ့မိအဖေခွေးဖြစ်နေတယ်ဆိုတော့အမလေးစိတ်ဆိုးလိုက်တာသူ့ဘလူလင်ကသူ့အဖေဒီလူပြောရမလားဆိုပြီးတော့စိတ်ဆိုးတယ်ဒီတော့ဒုက္ခတိသွားတဲ့ပုဂ္ဂိုလ်တွေကိုဘယ်ဒီဘယ်ဒီရောက်နေတယ်ဆိုတာပြောလိုက်ရင်သူ့အပြောခံရတဲ့ပုဂ္ဂိုလ်တွေရဲ့ဆွေများမျိုးများဟာဘုရားရှင်အပေါ်မှာခြေနှက်ခြင်းမှခြေနှက်ကြဒုက္ခတိရောက်တဲ့ပုဂ္ဂိုလ်တွေကတော့ဝမ်းမြောက်လို့ဒီလိုဖြစ်ကြတယ်ဒါကြောင့်မလို့ဒီမေကုန်းကိုဘုရားရှင်ကိုရောမြတ်ကဗေဒင်ဆရာတပွဲလှုပ်ပြီးတော့ဖြေမနေတော့ဘယ်လိုပဲဘောရောက်တယ်ဆိုတာဖြေနောက်လည်းပဲဖြေလို့အပိသံမှာမဟုတ်တော့ဘူးတော်တော်ကြရင်လာမေးရင်တော်တော်ကြရင်လာမေးရင်ကျုပ်တို့ဆွေမျိုးတည်သောကြောင့်မြတ်စွာဘုရားမိမအောင်ဘယ်ရောက်တော့တရားစကားမေးမယ်အစားဆွေများမျိုးများသိရင်ဘယ်ဘောရောက်တယ်ဆိုတာကိုဘယ်ရင်မေးသလိုမေးနေကြတော့မှာပဲဒီလူတွေဟာဒါကြောင့်ဘုရားရှင်ကိုတော်မြတ်မဖြေဘူးတဲ့ရှင်အာနန္ဒာထပ်တလဲလဲသူကဲ့သို့တယောက်ပြီးတယောက်တယောက်ပြီးတယောက်ထုတ်ပြီးတော့မေးနေတော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကဒီနေရာမှာကိုနေ့ကဘုန်းကြီးပြောလိုက်တဲ့ဓမ္မဒါသကိုထုတ်ပြီးတော့ပြတယ်။จิตတအနန္ဒာဘသူသေးသွားရင်ဘယ်ရောက်တယ်လဲဘသူသေးသွားရင်ဘယ်ရောက်တယ်လဲလို့ငါဘုရားရှင်ကိုရောင်မြတ်ကိုจิตတို့ထက်ခါထက်ခါလာပြီးတော့မေးနေခြင်းဖြင့်ငါဘုရားရှင်ကိုရောင်မြတ်အားจิตတို့ညှင်းဆဲရကြတယ်။ဝိဟိတာကောအနန္ဒတထာဂတသအာနန္ဒငါဘုရားရဲ့ဌာနောဘနဲ့ခါစားလိမ္မာညီဘွားအာနန္ဒဣဒံထုကေသူငါဘုရားရှင်ကိုရောမြတ်အားလာရောက်ပြီးတော့မြည်သည့်ပုဂ္ဂိုလ်ကွယ်လွန်လာမြည်သည့်ဘဝရောက်ပါတယ်လို့မေးလျောက်မေးလျောက်၍နေခြင်းသည်တန္တကရသဘုရားရှင်ကိုရောမြတ်အားဝိဟိတာညှင်းစေရာကြပါပေ၏ဒီလိုတတ်တလဲလဲဘသူသေးသောဘယ်ရောက်တုံရောက်တုံလို့လာလာမေးလျောက်ခြင်းဟာစေသားအာနန္ဒငါဘုရားကိုစေသားတို့ညှင်းစေရာကြတယ်ဒါဖြင့်ငါဘုရားရှင်ကိုရောင်မြတ်ကိုညှင်းဆဲရမကြဘူးဘသူပဲလို့
ဘုရားသေးတော့ရင်ဘယ်ရောက်တယ်ဆိုတာသိခြင်းလို့ရှိရင်ချင်းသားတို့ဓမ္မဒါသတရားကြီးမုံမာတင်ကြည့်ရမယ်တရားကြီးမုံမာတင်ကြည့်လိုက်ကြီးမုံဆိုတာကကြီးပြားကြီးကိုမျက်နှာပြင်ချောညီးနေအောင်ပုတ်ထားတယ်အညစ်အကြေးဘာမှမကအောင်အယုံတလဲလဲထွက်အောင်လဲပဲပုတ်ထားတယ်အဲ့ဒီကြီးပြားကြီးထောင်ပြီးတော့ငုတ်ကြည့်လိုက်ရင်မျက်နှာရိတ်ထူကြီးပြားမှာကြာကြာနာနာထက်တယ် ကြည့်ပြတဲ့ထင်းနဲ့မျက်နာရိတ်ကိုကြည့်ပြီးတော့ငါမျက်နာမှိတ်ရှိတယ်ဝက်ချံရှိတယ်အမှန်ရွတ်ရှိတယ်မျက်နာဝိုင်းတယ်လုံးတယ်လေးထောင်စသည်သိရတယ်လို့ပဲရှိတော့ကြီးမုံဆိုတာတကယ်ကြီးကိုကြီးပြားကြီးကိုမှုန့်တာအီယနေ့ခေတ်ကတော့အဲ့ဒီကြီးမုံရဲ့နေရာမှာမှန်ကိုဗဒါသုတ်ပြီးတော့ကြည့်ရတဲ့ခေတ်ရောက်သွားတယ်ဒီတော့ကြီးမုံခေါ်တဲ့ဗဒါသုတ်တာတဲ့မှန်မှန်အညစ်အကြေးကင်းနေ
ဆိုတာကိုသိရတယ်လို့ပဲဓမ္မဒါနတရားကြည်မှုမှာတတ္တဝါတွေကိုတင့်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 ပြီးတော့ကြည့်လိုက်မယ်ဆိုရင်ဤတတ္တဝါသည်အပယ်၄ပါးသွားသလားဤတတ္တဝါသည်ဒုက္ခတိကိုသွားသလားဤတတ္တဝါသည်ဂတိ၅ပါးမှာအလွတ်ဖြစ်သလားဆိုတာကိုသိနိုင်တယ်တရားကြည်မှုမှာတင်ကြည့်ခြင်းယခုလို၃ချက်သိနိုင်တယ်ပေါ့တိကအပယ်လေးပုံကိုသွားသလားနှစ်ကသူဂတိကိုသွားသလားသုံးကဂတိငါးဘက်မှာအလွတ်ဖြစ်သလားဂတိငါးဘက်မှာလွတ်ဆိုတာကနိဗ္ဗာန်သွားတယ်လူပြည်နတ်ပြည်ဗြမပြည်ဆိုတဲ့သူဂတိသွားတာကကလျာဏပုထုဇဉ်တွေလွတ်သွားပါတယ်သောတာပန်တဂရကအနာဂံပုဂ္ဂိုလ်တွေလည်းသွားပါတယ်အနာဂံပုဂ္ဂိုလ်များဆိုရင်တော့ကိန်းသည်သုဒ္ဓဝါဒမြတ်မရွာငါးဌာနကိုသွားသောတာပန်တဂရကံပုဂ္ဂိုလ်များကတော့အဲ့ဒီသုဒ္ဓဝါဒဘုံကိုလည်းပဲဇံရနေရင်တော့ရောက်နိုင်တယ်သောတာပန်တဂရကံများဇံမရရင်လူကြီးနတ်ကြီး6ဌာနဲ့သုဒ္ဓဝါဒဘုံမတစ်ပါးအတင်ညတအာယုဘဘုံမတစ်ပါးကျွန့်ကြံတဲ့ဘုံတွေကိုရောက်ကြပေးလိမ့်မယ်သတုဒ္ဓဇံကိုလည်းရထားမယ်အနာဂံလည်းတည်ထားမယ်ဆိုရင်တော့သုဒ္ဓဝါဒဘုံကိုသွားကြမယ်ကလျာဏပုထုဇဉ်လည်းမဖြစ်သေးအကုသိုလ်ဒုစရိုက်၁၀ပါးကိုလည်းပဲလွန်ကျူးထားတယ်ဆိုရင်တော့ဒုပုဂ္ဂိုလ်ရဲ့လဲလျောင်းရသည်အပယ်၄ပါးပဲဒုစရိုက်နဲ့အတ္တဘာလပုထုဇဉ်များကဒုစရိုက်နဲ့ဆိုခဲ့ရင်အပယ်၄ပါးဒါတပုံသောတာပန်တဂရကံများကလူပြည်နတ်ပြည်နဲ့ဗြဟ္မပြည်တပုံတစုနောက်တစ်ခါအနာဂံသရုတ်တဇံယပုဂ္ဂိုလ်များကသုဒ္ဓဝါဒဘုံရယ်လို့တစုအရဟန္တဖြစ်တော်မူကြတဲ့ပုဂ္ဂိုလ်များယဟန္တပုဂ္ဂိုလ်များကတော့ဘုံ30တင်းမှအလွတ်ဂတိ5ဘက်မှအလွတ်ဖြစ်တဲ့အသင်္ကတနိဗ္ဗာန်ဒီသွားကြမယ်အာယုဘဇံယရင်တော့အာယုဘ4ဘုံသွားဖို့ဒီလိုလမ်းရမယ်ဂတိတွေဟာသူ့အနေနဲ့သူအသီးရှိနေကြတယ်ဒီတော့ဒီထက်မဲ့အားရစရာကောင်းတာကကလျာဏပုထုဇဉ်ဖြစ်ထမယ်ဆိုရင်ကလျာဏပုထုဇဉ်ရဲ့အစိတ်အမြင့်ရင်အ ਨੇ ဆုံးသောတာပတ္တိမညာပူညာရထားကြမယ်ဆိုရင်ဒီပုဂ္ဂိုလ်ရအပယ်၄ပါးမှာအေကံလွတ်တယ်ဆိုတာတော့စိတ်ချထားရဒါကြောင့်ဒီနေရာဓမ္မဒါသအပယ်၄ပါးမှာကောင်းစွာလွတ်ကြောင်းကိုဖော်ပြတဲ့ဓမ္မဒါသတရားကြီးမုံကိုမြတ်စွာဘုရားရှင်ကိုရောမြတ်ကယေနအာနန္ဒဓမ္မေနဓမ္မပရိယာယေနသမ္မနာကတောအတ္တနာဝအတ္တနံပညပိတိအာနန္ဒငါဘုရားယထံတော်ဘ၌ခါဇလိမ့်မညီဘောအာနန္ဒယေနဓမ္မေနဓမ္မပရိယာယေနအရှင်တရားပရိယဖြင့်ယေနဓမ္မဒါသီနာရှင်ဓမ္မဒါသခေါ်တာတရားကြည်မုံနှင့်သမ္မနာကတောပြည့်စုံသောပုဂ္ဂလပုဂ္ဂိုလ်သည်အတ္တနာဝမိမိကိုယ်တိုင်သာလဲအတ္တနာမိမိကိုယ်ကိုသမ္မနတိသမုတ်နိုင်၏ပညာပိတိပညာနိုင်၏ဓမ္မဒါနတရားကြီးမုံနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်သည်မိမိသည်ပဲလျင်မိမိကိုယ်ကိုကောင်းကောင်းကြီးဟောနိုင်တယ်ပါဠိကတာသမ္မနတိပညာပိတိကိုယ့်ကိုယ်ကိုသမုတ်နိုင်တယ်ကိုယ့်ကိုယ်ကိုပညာနိုင်တယ်ရှင်းအောင်ပြောရရင်ကိုယ့်ကိုယ်ကိုငါပဲသွားတယ်ဆိုတာဟောနိုင်တယ်တဲ့ဓမ္မဒါသတရားကြီးမုံနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်သည်ငါပဲသွားတယ်ဆိုတာကိုယ်ပင်လည်းဟောနိုင်ပါပြီ
ကိုကိုကိုပြန်ပြီးတော့ဘသူကမှမေးစရာမလိုဘဲနဲ့ဟောနိုင်တဲ့တရားကြီးမုံဆိုတာဗါတဲ့တော့ဆိုရင်ဣဒာနန္ဒဧကိသောအရိယသာဝကဣဒာနန္ဒာအရိယသာဝကဗုဒ္ဓေအဝိဇ္ဇပတ္တဒီနသမဏဂတောဟောတိဣတိပိသောဘဂဝါအရဟံမမသံဗုဒ္ဓောဝိဇ္ဇာစရဏသမ္ပန္နသူကတောလောကဝိတုအနုတ္တရပုရိသဓမ္မသာရတိသတ္ထာဒေဝမနုဿာနံဘုဒ္ဓဘဂဝါတိအာနန္ဒံအပြယထံတော်ဘနှင့်ခါဇလိမညီဘောအာနန္ဒဣဒာဤလောက၌ဣကိသောအချုပ်သောအရိယသာဝကောအရိယဤတပိပိဝါအရိယဖြစ်နေသောသာဝကသည်ဘုဒ္ဓမြတ်စွာဘုရားနှင့်အဝိဇ္ဇပတ္တဒေနမတုံလုတဲ့ကြီးညိုခြင်းနှင့်သမဏဂတောပြည့်စုံသည်ဟောတိဖြစ်၏အရိယသာဝကသည်ဘုဒ္ဓအဝိဇ္ဇပတ္တဒနဲ့ပြည့်စုံတယ်ဘုဒ္ဓအဝိဇ္ဇပတ္တဒဆိုတာဘုရားရှင်ကိုရောင်မြတ်ရဲ့အပေါ်မှာမြည်သည့်အကြောင်းကြောင့်တုံလှုပ်ခြင်းမရှိတဲ့ယုံကြည်သောသဒ္ဓါကိုအဝိဇ္ဇပတ္တဒခေါ်တယ်ဒီကနေ့ဘုန်းကြီးတို့ဗုဒ္ဓဘာသာသူတော်စင်တို့ကိုယ့်ဘဝကိုစိတ်ချရအောင်အဲ့ဒီအဝိဇ္ဇပတ္တဒကိုရအောင်ကြိုးစားထားရအောင်ဘုရားနဲ့ပတ်သက်လာရင်မတုံမလှုပ်ယုံကြည်ချက်ရှိထားရမည်သည့်အကြောင်းကြောင့်ပဲကိုယ်ကိုလှုပ်ချောက်ချလာလာအသက်နဲ့ချင်းချောက်ပြီးတော့လှုပ်ချောက်ချသည်ဆိုစေကမို့ဘုရားပေါ်မှာယုံကြည်ချက်အပြစ်မခံဘူးအသက်နဲ့ခန္ဓာသာပြည့်ချင်ပြည့်ပါစေဗုဒ္ဓအဝိဇ္ဇပတ္တာဒဗုဒ္ဓအပေါ်မှာအဝိဇ္ဇပတ္တာဒရအောင်ကတော့ဣတိပိသောဘဂဝါရဟံမသံဗုဒ္ဓောအဲ့ဒီဂုံတော်ကိုယ်ကိုယ်ကိုအပြန်အလှန်အသေးစိတ်လေးလေးလာလာစဉ်စဉ်ချင်းချင်းနှလုံးသွင်းပြီးတော့ထားရင်အရိယာပုဂ္ဂိုလ်မဖြစ်တောင်မှဗုဒ္ဓရဲ့ဂုံဒီနှလုံးအိမ်နဲ့စိန်ထားတဲ့ပုဂ္ဂိုလ်ဒီအဝိဇ္ဇပတ္တာကိုရတယ်အရိယာဖြစ်ရင်တော့ပြောရှာပါမှဖြစ်တော့အရိယာမဖြစ်သေးရင်အရဟံသမ္မာသမ္ဗုဒ္ဓစကြည့်တဲ့ဗုဒ္ဓရဲ့ဂုံကိုကိုကိုနှလုံးသားထဲမှာအပြည့်ထည့်ထားနေတိုင်းထည့်ထားအချိန်ရှိတိုင်းနှလုံးအိမ်နဲ့ဗုဒ္ဓဂုံကြီးတွေကိုစိန်ထားဗုဒ္ဓဂုံကြီးတွေထဲမှာနှလုံးအိမ်ကိုထက်ပြီးတော့စိတ်ထားဗုဒ္ဓဂုံသတိနှလုံးသားထဲအစဉ်သဖြင့်ရှိနေတဲ့ပုဂ္ဂိုလ်ဟာဗုဒ္ဓအပေါ်မှာမတုံလှုပ်တဲ့အဝိဇ္ဇပတ္တာကိုရထားပြီပုထုဇဉ်အဖြစ်နဲ့လည်းပဲရနိုင်တယ်အရိယာဖြစ်ပြီဆိုရင်တော့အ ਨੇ စုံသောတာပန်ဖြစ်မှာရဒီတော့ဗုဒ္ဓအပေါ်မှာအဝိဇ္ဇပတ္တာကို1ကလျာဏပုထုဇဉ်များဘုရားရဲ့ဂုံကြီးတွေနှလုံးအိမ်နဲ့အပြည့်စုံထည့်ထားရင်ရကြလိမ့်မယ်။နှစ်သောတာပန်အ ਨੇ စုံအရိယာအစင့်မှာအ ਨੇ စုံသောတာပန်ဖြစ်ပြီဆိုရင်အဝိဇ္ဇပတ္တာကိုရကြလိမ့်မယ်။အထက်အထက်အရိယာပုဂ္ဂိုလ်တွေကတော့ပိုးသိကြတယ်။ဒါကြောင့်ဗုဒ္ဓအဝိဇ္ဇပတ္တာဒေနသမဏဂတောဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့အပေါ်မှာအဝိဇ္ဇပတ္တာဒေနမတုံလှုပ်တဲ့တရားတရားနဲ့သမဏဂတောပြည့်စုံသည်ဟောတိဖြစ်၏။ဣတိပိသောဘဂဝါရံသမာသမ္ဗုဒ္ဓစသည်ဂုံတော်ကိုးပါးနှလုံးသားတဲ့ထည့်ထားဘုန်းကြီးတို့ပရိသတ်များဘုန်းကြီးဟောထားတဲ့ဟောသုတ်ပဗုဒ္ဓလူနူကြီးအကြောင်းနားဘူးတယ်နော်သုတ်ပဗုဒ္ဓလူနူကြီးရသဂျိုမြို့ထဲမှာဖြစ်သူ့လောက်ဆင်းရဲတဲ့ပုဂ္ဂိုလ်လောကအမြင်နဲ့ကြည့်ရင်အောက်တန်းအကျဆုံးပုဂ္ဂိုလ်ပဲသူ့အောက်တန်းကြတဲ့ပုဂ္ဂိုလ်ရှိလိမ့်မယ်လို့မထင်ရဘူးလုံနာဆွဲပြီးတော့ခွက်ကလေးနဲ့မြို့ထဲလှည့်လေတောင်းရန်စားတောင်းနေတဲ့သုဗ္ဗဗုဒ္ဓသည်ဘုရားမြတ်စွာရာဇဂျူမြို့တဲကလမ်းတနေရာမှာသေပင်အောက်တရားဟောနေတော့သူသုဗ္ဗဗုဒ္ဓလူလူကြီးလှမ်းကြည့်လိုက်တော့ဟောဟောမှလူအုပ်ကြီးတစ်ခုဟောဟောနားမှာလူစုကြီးတစ်ခုဘာများလုံနေတယ်မသိဘူးနိဗ္ဗာန်တယံကောဣဒ္ဓကိစီခရဏီယံဝါဘောဇနီယံဝါဘာဇိယတိသူတွေ့တယ်ဧကန္တအဲ့ဒီလူအုပ်ကြီးတဲ့မှာစားစရာတောက်စရာဒဇုံတခုဝေငှပေးကန်းနေတာဖြစ်လိမ့်မယ်စားစရာရှာတဲ့ပုဂ္ဂိုလ်ကလူစုစုမြင်ရင်စားစရာပေးနေတယ်လို့ပဲထင်မိတယ်အဲ့ဒါနဲ့ဒိုးလူအုပ်ကြီးနာတရွေ့ရွေ့ချင်းကသွားတော့သူထင်တဲ့စားစရာမဟုတ်ဘူးသူထင်တာကတဘဝစာတဏ္ဍစာအတွက်ထမင်းရလိမ့်မယ်လို့ထင်တာထို့နေရာတကယ်ပေးဝေနေတာကဓမ္မရတ္တကိုပေးဝေနေတာဖြစ်တယ်မြော်လင့်တတ်တယ်ပို့ပြီးတော့သူ့အတွက်ဟန်ကြဒါနဲ့ဘိနာကအသားလေးကုတ်ထိုင်ပြီးတော့တရားနာလိုက်တော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကလည်းပဲပရိသတ်အားလုံးပေါ်မှာလွတ်ထားတဲ့မေတ္တာကရုဏာကို
Kedakana yoga miro. To Duba Buddha, Doka, the yet, Nalonga, says that Suzu look like Biro. Dayago, Decha, Ching Miro, Hora. Dayan Nigo, Soma, Duba Buddha, Boda, Badi, Menya, Punyango, Yapa. Nasa Yaga, eh, Dibogu, Dalaso, Dalabi, Diabo, the Miro. Willow, Shui Jango, Yano. Ludi Vianoga, Nibiro, Ayabaya, Bullsongja, no say Jada, Murakabo, Yawe. ဒါပေမဲ့အဲ့ဒီလူတွေဟာတယောက်မှတရားသူရတဲ့လူတွေမဟုတ်ဘူးတကယ်တရားသူရထားတဲ့သုဘဗုဒ္ဓကြီးကတော့ဒီလူကုန်တန်းကြီးရဲ့ကြားတဲ့ဝင်းဖို့ဝေးရောအနာတော်မကရဲ့ဘူးသူရရှိတဲ့တရားသူကိုဘုရားရှင်ကိုရောမြတ်အာလျှောက်ချင်လိုက်တာအဲ့နောက်မကရဲတာနဲ့လျှောက်ခွင့်မရဘူးမြို့အပြင်ပဲဘုရားရှင်ကိုရောမြတ်ထွက်ကြွားသွားတော့လူတွေကမြို့ထဲပြန်ဝင်လာတယ်အဲ့ဒီအချိန်မှာ သုဘဗုဒ္ဓလူနုသည်တယောက်မှဘုရားအနာလူမရှိတော့ဘူးဆိုတော့မှနောက်ကနေပြီးတော့အမိအပြေးကလေးလိုက်သွားဘုရားမမိသေးခင်လမ်းခုတ်လာမှာအကြမ်းကောင်းကင်ကနေပြီးတော့သူ့ကိုပြောတာအပရိမိတံတေတဏ္ဍတာမိသုဘဗုဒ္ဓသုဘဗုဒ္ဓအမိရပေတဲ့ဩခုတ္တအနုနာတဲ့တေသိအာအာငါသည်အပရိမိတံမနိုင်ရှင်နိုင်တော့ဒါနံဥစ္စာကိုတတ်တာမိပေးမယ်သင်ကိုမနိုင်ရှင်နိုင်တဲ့ သုံးမကုံဆွဲမကုံတဲ့ပစ္စည်းတွေကိုငါပေးမယ်။တောင်ကပနောမနုဿဒလိတော်။သင်ဟာအလုံးအထိချံပြီးတော့ဆင်းရဲကပ္ပနှုံးပါတဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်။သုံးမကုံဆွဲမကုံတဲ့စည်းစိမ်တွေကိုငါပေးမယ်။ဘုဒ္ဓောနဘုဒ္ဓောတိဝတိဟိ။ဓမ္မောနဓမ္မောတိဝတိဟိ။အံဃောနသံဃောတိဝတိဟိ။ ဘုရားကိုဘုရားမဟုတ်ဘူးလို့မင်းဟောဒီရာဇဂိုမှာကြွေးချော်ပြစမ်းဓမ္မောနတံမောတိဝတိဟိဘုရားရဲ့တရားတော်တွေမဟုတ်ဘူးလို့မင်းကြွေးချော်ပြစမ်းသံဃောနသံဃောတိဝတိဟိသံဃာတော်တွေဟာမဟုတ်ဘူးဘုရားမဟုတ်တရားမဟုတ်သံဃာမဟုတ်လို့ယရနာသုံးပါးရဲ့ဂုံကျေးစုမဲ့ကဲ့ရတဲ့ဇာကားကိုရာဇဂိုမှာမင်းကြွေးချော်ပြစမ်း အလုံးစင်းရတဲ့သင်ကိုစားသုံးမကုန်တဲ့စည်းစိမ်ဥစ္စာယရနာတွေငါပေးမယ်။ကောင်းငင်ကနေပြောတာ။ဒီတော့သုဘဗုဒ္ဓကကောတိတံယခုလိုပြောနေတာဘယ်သူတော့။အဟံသက်ကောဒေဝနာမင်းတော်။ငါနတ်တို့သနင်းတရားမင်း။ငါနတ်တို့သနင်းတရားမင်းပဲလဲဆိုရော။တောမယသတ္တိကတိတုံနာယုတ်တာရူပေါအန္တဘာလအဟိရိက။ဟဲအရှက်မရှိတဲ့မိုက်ကန်းတဲ့တရား။ သင်လိုမိုက်ကန်းတဲ့ဇာနဲ့ငါစကားတောင်မပြောခြင်းဘူးအလိုပုဂ္ဂိုလ်ကိုပြည့်စည်ပေးပြီးတော့ယရနာသုံးပါးရဲ့ဂုံကျေးဇူးမဲ့ကဲ့ရတဲ့ဇာကပြောပါလို့သင်လာပြီးတော့ဖျားယောင်းတာဟာသင်မိုက်တာကန်းတာပဲပြည့်စည်သုံးဆွဲမကုန်ပေးတာကိုမဆိုထားနဲ့တာဝရိနာနတ်ပြည်ရှိတဲ့နတ်စည်းစိမ်တစ်ခုလုံးငါပေးတောင်းမှယရနာသုံးပါးရဲ့ဂုံကျေးဇူးမဲ့ကဲ့ရတဲ့ဇာကကိုငါမဆိုဘူးလို့ သုဘဗုဒ္ဓကပြန်ပြောတော့တရားမင်းကြီးကဝန်တာလို့တာဝရိနာပြန်သွားတယ်ဒီနေရာမှာသုဘဗုဒ္ဓလူလူကြီးရဲ့နှလုံးအိမ်ထဲကဗုဒ္ဓရဲ့ဂုံကြီးတွေနဲ့စိမ့်ပြီးတော့ဗုဒ္ဓအပေါ်မှာရောက်နေတဲ့အဝိစ္စပတာထကိုကြည့်ပါဘုရားအပေါ်မှာဘက်ကလောက်ဆွဲဆွဲမြဲမြဲဆုံးဖြတ်ချက်ချပြီးတော့ယုံကြည်ချက်ရောက်နေတော့ဆိုတာနတ်ကစည်းစိမ်နဲ့ဖျားယောင်းတာတောင်းမှဒီစည်းစိမ်ကိုမဲ့မော့ပြီး
တဲ့စကားကိုသုဘဗုဒ္ဓမဆိုတော့ဘူးတဲ့ဘုဒ္ဓရှင်တမ္မန္တဆိုရင်တော့ငါစိတ်ကလေးကပါလို့မှမဟုတ်ပဲပဲပစ္စည်းရလို့ဆိုတာဆိုပြီးတော့ဆိုခြင်းဆိုလိုက်ကြပြလိအောင်မယ်ဘုဒ္ဓရှင်ဆိုရင်ဘုရားအပေါ်ငါယုံကြည်ချက်မှပြည့်မှမပြည့်ပဲတရားနဲ့တန်ခါအပေါ်မှာလည်းငါယုံကြည်ချက်တွေပြည့်တာမဟုတ်ဘူးငါတကယ်စွတ်စွဲနေတာလည်းမဟုတ်ဘူးပေါ့လေကိုယ့်ဘက်ကဒါဖာဖာထီထီလေးလုပ်ကြတာဘုဒ္ဓရှင်မှမှန်တာဆိုခဲ့ရင်အဲ့ဒီလိုသရတရားမခံမြဲတဲ့ပုဂ္ဂိုလ်တွေစာရေးနေရေးကိုကြီးစီးပွားရေးအတွက်ရဏာသုံးပါးကိုအပြစ်ပြောမယ်ဆိုတဲ့ပုဂ္ဂိုလ်တွေရဲ့လာရမယ်ဂတိဟာဘယ်လိုဆိုတာစဉ်းစားကြည့်လို့ဘုရားတော်ပရိသတ်ရှင်းနေပါလားဒါဖယမင်းနေဖို့မလိုတော့ပြည်တွင်တွက်နေဖို့မလိုတော့သုဘဗုဒ္ဓတို့လိုစိတ်ထရှိတဲ့ပုဂ္ဂိုလ်များရဲ့ဂတိဟာဘယ်လိုဂတိဆိုတာဖယမင်းနေဖို့မလိုတော့ဒီတော့တရားကြည်မှုဆိုတာဟာဗုဒ္ဓရဲ့အပေါ်မှာအသက်နဲ့လဲပြီးတော့
swam me swa yong ji che shi ma shi ai di osa di daya ji mong ma be ta ko dama da ba kho di lo nga te yin a pen twa ma la na bi twa ma la me ji yin ho di daya ji mong ma ko ta ra daya ko tin ji la da namat de bhoy lo pa reita ya bi pi lo bhoy lo pa reita na bu ja de daya da bu shi au ma no ho ပုံနေမာလေးတယောက်ကိုလေဗင်ဒါနဲ့တင်မယ်ဆိုတာဘယ်ပုံနေမာလေးပါလဲလေဗင်ကိုဒါနဲ့တင်မယ်ဆိုတော့ပုံနေမာလေးကနမောတတနမောတတကြီးလုပ်နေတယ်အဲ့ဒီနမောတတဆိုလို့ဒါနဲ့ခုတ်ပါယောက်ျားကနေမဆိုနဲ့ဘာလို့လဲတနင်္စာနီပုံနေမာဟုတ်လားတနင်္စာနီအမျိုးကောင်းသမီးလေးသူခင်မောင်းတဲ့တကကြီးကမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိ ပုံနာတွေကိုအိမ်ဖိတ်ပြီးတော့စာပွဲသဘောကြီးနဲ့အကြီးချေအခါဟောဒီတနင်္စာနေကလည်းပဲအမြဲတမ်းနှုတ်မှာနမောတတဘဂဝါတောရတောသမ္မာသမ္ဗုဒ္ဓတာဒါပဲနှုတ်ကတွတ်တွတ်ညွတ်နေလေးရှိတာဘုရားအပေါ်မှာတရားတရားဟာအချိန်တိုင်းရောက်နေတယ်နော်သူညွတ်နေတဲ့နမောတတနှုတ်ကမပြတ်ထွက်နေတာကိုကြည့်ချင်းဖြစ်ဒီတော့မိစ္ဆာဒိဋ္ဌိပုံနာတွေကလည်းအဲ့ဒီနမောတတအသံညာချရလို့ရှိရင်သူတို့ကလည်းအမင်္ဂလာတ
ဟေးတို့မိတ်ဆွေတွေအိမ်မှာအဲ့ခါကျွေးမွေးနေတော့မင်းရဲ့အမင်္ဂလာစကားကြီးနမောတတညာရောင်းပြီးတော့မဆိုလိုက်ပါနဲ့ကွာအမိတ်ဆွေတွေမစနိုင်မနေအကုန်ထပြေးကုန်ပါကောင်းလာပါပြီပရိသတ်တဲ့မင်္ဂလာမရှိတဲ့စကားရှင်းမဆိုးနဲ့ဆိုရင်လည်းပဲမဆိုးပါဘူးဟောကခင်မုန်းတယ်ကိုရုပ်တိလေးစားတော့အပြင်ဇနီးတို့ရဲ့ဝတ်တရားလေးစားတော့အပြင် နားထောင်ရှာတယ်နားထောင်ပါမယ်ပေါ့ဂရိပိဋ္ဌာတယ်အဲအဲ့ခံပွဲအချိန်လဲကြာရောမိဖို့ကြောင့်ကဟင်းပကံထမင်းပကံနေသဲလာပြုံးငနဲ့ဆိုပကံတစ်ခုကလွတ်ကြပြီးတော့ကွဲသွားတယ်အဲ့ဒီအချိန်မှာနှုတ်ကနေပြီးတော့နမောတတဗဂဝတော်ရတော်သမ္မာသမ္ဗုဒ္ဓတာထွက်သွားတယ်ဟန်ကြတယ်အရိယာအမျိုးသမီးတွေရောင်ရမ်းထွက်လာတဲ့ဇာကကနမောတတနဲ့ရောင်တာပုထုဇဉ်အမျိုးသားတွေအမျိုးသမီးတွေ ရောင်ရမ်းမိတန်းတဲ့ဇာကကတော့တမျိုးကြီးပဲเนาะအဲ့ဒီမှာနမောတတဗဂဝတော်ရတော်သမ္မာသမ္ဗုဒ္ဓတာဆိုလိုက်တဲ့အချိန်အိမ်ရှိကမ်းမှာစမ်းမယ်လို့ဆိုပြီးတော့ထိုင်နေတဲ့ပုံသားတွေဟာလက်နှစ်ဖက်နဲ့နားနှစ်ဖက်ကိုပိတ်ပြီးတော့အကုန်လုံးထသွားကုန်ကြတယ်မစားကြဘူးမင်္ဂလာမရှိတော့အတ္တမချခြင်းဘူးဒီတော့ဒီနေရာဘုရားတို့ပရိသတ်အမှတ်ရတာတခုထဲစမ်းမရစေအာသဒတ္တသတ္တာကထာဒုက္ခထာ ตระตะยะไม่ရှိတဲ့ပုဂ္ဂိုလ်အတွက်ตระตะยะအကြောင်းပြောနေရင်အဲ့ဒီစကားဟာမကောင်းသောစကားဖြစ်သွားတယ်ဒုတ်သီလသသီလကထာဒုက္ခထာသီလပြည့်နေတဲ့ပုဂ္ဂိုလ်တယောက်အတွက်သီလအကြောင်းပြောရင်ငါနှိပ်ပြောတာလို့မကောင်းတဲ့စကားဖြစ်သွားတယ်ဒုတ်ပညာကပညာကထာဒုက္ခထာအသိဉာဏ်နဲ့တဲ့ပုဂ္ဂိုလ်ဒီအတွက်အသိဉာဏ်တိုးပေါအောင်ဘယ်လိုပဲပြောနေနေ တလောက်အသိဉာဏ်နဲ့လေးနဲ့အသိဉာဏ်တို့ပေါအောင်လေးနဲ့တဲ့စကားတွေပြောနေတာသူ့အတွက်မကြခြင်းလို့မင်္ဂလာမရှိတဲ့စကားဖြစ်တတ်တယ်။တရားနဲ့ပတ်သက်သောစကားသည်တရားမရှိသူတို့အတွက်မကြခြင်းသောစကား။သီလနဲ့ပတ်သက်သောစကားသည်သီလမရှိသူတို့အတွက်မကြခြင်းသောစကား။ပညာနဲ့ပတ်သက်သောစကားသည်ပညာမရှိသူတို့အတွက်မကြခြင်းသောစကား။ကောင်းတဲ့စကားပဲမြေဘုန်းကြီးတို့သူ့ဘာတိတာဝါစာတုံးကဟောခဲ့တယ်။ကာလ ဒေသပုဂ္ဂိုလ်ကိုကြည့်ပြောဘလောက်ကောင်းကောင်းကာလချိန်ရမယ်ဒေသကိုချိန်ဆရမယ်ပုဂ္ဂိုလ်ကိုအခက်ခရရမယ်ကျလို့ရှိပါတယ်ယခုမိစ္ဆာဒိဋ္ဌိပုံနာတွေကနမောတတသူတို့အတွက်အမင်္ဂလာတန်ကြီးဖြစ်အကုန်ထပြီဟောဟိုမှာဒနေ့စံလေးရခင်မုန်းတဲ့ပုံနာကြီးကတရှိကြီးဆွဲလာပြီးတော့နင်တလောက်တောင်မှငါဆုံးမထားရတဲ့ငါဆုံးမဩဝါဒမလိုက်နာဘူး လူကြီးလူကောင်းတွေအဲ့ခံပွဲမှာငါအရှက်ခွဲတာဆိုပြီးတော့7ဆွဲပြီးတော့11ဓာတ်နဲ့ခုံမလို့ချိန်လိုက်တာနမောတတကိုမစိုးနဲ့မစိုးဘူးဆိုရင်တော့နှစ်မတတဘူးနမောတတရွတ်အောင်မယ်ဆိုတော့နှစ်သတ်လိုက်တယ်အဲ့ဒီလေးဟိုအမျိုးသမီးကနမောတတရွတ်လေးဓာတ်နဲ့ချိန်လေးနမောတတရွတ်လေးဒီလိုဖြစ်နေတယ်နမောတတကိုမစိုးဘဲနဲ့သေးတာနမောတတဆိုပြီးမှသေးတာ ပဲသိချင်းကမြတ်တုံးဆိုတာနားလေတယ်နမောတတနဲ့သေးရတာကအဖို့တန်တယ်ဗျ
ကြောက်ကြောက်ရွံ့ရွံ့နဲ့သိရတော့ဘယ်ဘုဒ္ဓလေးမကောင်းတဲ့ကတိသွားမှာဒါကတခုပြီးတော့အရိယသူတော်ရှင်ဖြစ်နေတဲ့အတွက်ကြောင့်ဒီအမျိုးကောင်းသမီးဒနင်းစံနေသည်ဘုရားရှင်ကိုယ်တော်မြတ်ရဲ့အပေါ်မှာယုံကြည်ထားလိုက်တာသူ့လည်းပဲဒါနဲ့ပဲလို့သိခြင်းသိသွားပါစေဘုရားအပေါ်မှာဆွေးမြေ့စွာဖြစ်နေတဲ့ဤယုံကြည်ချက်တော့မဖြစ်နိုင်တော့ပါဘူးလို့ဒီလိုဖြစ်နေတာဒါကအဝိဇ္ဇပတာ
ဒီမြတ်စွာဘုရားရှင်ကိုယ်တော်မြတ်အပေါ်၌အဝိဇ္ဇပဒာဒေနမတုံလုတ်တဲ့ယုံကြည်ချက်နဲ့သမဏဂတောပြည့်စုံ၍နေတိဟောတိဖြစ်၏။နောက်ပိုက်တွင်လွှဲပြီ။ဓမ္မေအဝိဇ္ဇပဒာဒေနသမဏဂတောဟောတိ။ဓမ္မေတရားတော်ရဲ့အပေါ်၌အဝိဇ္ဇပဒာဒေနမတုံလုတ်တဲ့ယုံကြည်ချက်နဲ့သမဏဂတောပြည့်စုံသည်ဟောတိဖြစ်၏။ တရားဆယ်မျိုးနိဗ္ဗာန်နိဗ္ဗာန်ဆိုတာအရှိတရားလားမရှိတရားလားဟာတွေးလိုက်ကြတယ်เนาะတရားကြီးဒီအနေနဲ့ကတော့အရှိတရားယုံကြည်ထားတယ်နိဗ္ဗာန်လက်မခံတဲ့ပုဂ္ဂိုလ်တွေကတော့နိဗ္ဗာန်ဆိုတာဘာမှရှိတာမဟုတ်ဘူးမရှိတာကြီးပါလို့ချင်းနေကြလို့သိလေနိဗ္ဗာန်ကြီးရအောင်လုပ်ချင်ဘလို့မရှိတာကြီးပါလို့ဖို့လို့လေ နိဗ္ဗာန်အပေါ်မှာယုံမှန်တန်တရားတွေဝင်ရတယ်အဲ့ဒီနိဗ္ဗာန်ကိုမြင်တဲ့မဉ္ဇဏ်ဘုံညာဆိုတာလည်းပဲနိဗ္ဗာန်ကိုမှလက်မခံရင်နိဗ္ဗာန်ကိုမြင်တယ်ဆိုတဲ့မဉ္ဇဏ်ဘုံညာလောကုတ္တရာတရားဤရှိပါးကိုလည်းပဲလက်မခံမလေးပါဖို့လေးပါနောက်တစ်ဆင့်မဉ္ဇဏ်လေးပါးဘုံညာလေးပါးကိုရအောင်ကျင့်ရမယ်ပฏิပတ်လို့ခေါ်တယ်သီလသမားတိပညာအကျင့်တွေကိုလည်းပဲမယုံကြည်ဘူးလက်မခံ တိလသမารိပညာတွေကိုဟောတာရေးထားတဲ့ပိဋကသုံးပုံပါဠိတရာတိဃာတွေဆိုတာကိုလည်းပဲမယုံကြည်ဘူးပါဠိတရာတိဃာပိဋကသုံးပုံဆိုတာဘုရားဟောတာမဟုတ်ဘူးဟောလူကရေးသလိုလိုဒီလူကရေးသလိုလိုဒီလိုပိဋကသုံးပုံကိုဟောလူဒီလူရေးတယ်ထင်ပြီးတော့မယုံကြည်တာကပရိယတ်တိကိုသရတရားပြတ်တာတိလသမารိပညာကျင့်စရာဘလို့ဘူးဆိုတာကပฏิပတ်ကိုသရတရားပြတ်တာမဲ့ဘုံနဲ့နိဗ္ဗာန်လက်မခံတာကပฏิဝေဒအပေါ်မှာ တရားပြတ်တာမဲ့ဘုံနဲ့နိဗ္ဗာန်လက်မခံတာကပฏิဝေဒအပေါ်မှာသရတရားပြတ်တာဘုန်းကြီးတို့ဗုဒ္ဓဘာသာသူတော်ရှင်မြို့သားမြို့သမီးတို့သည်ပရိယတ်တိလို့ဆိုတဲ့နိခင်ငါရပိဋကသုံးပုံတွေကိုလည်းပဲဖျားလောက်ယူသိနေကြတော့ဟောပရိယတ်တိဓမ္မအပေါ်မှာသရတရားကဒီလိုရောက်ပฏิပတ်ဆိုတဲ့သီလသမာဓိပညာအကျင့်တွေကိုလည်းပဲအသက်လုံးမြတ်နိုးပြီးတော့ခါဝတ်ပစိုးလို့မြဲအောင်ကျင့်သုံးနေကြတော့ဟောပฏิပတ်
Sorashida, Punyan Sorashida. Eddie Nyan Namun and Nebango, Miyade, Nebanga, Bagari, and then she did it, and Yinga Lubleka Taja. Tell me, I was a Badadi, not Nama Nagato, Tamu Shia. Tilo Dama, Senyu, Yungji, Varadaya, Puido Parida, Shitayameno. The Yungji, she, Era, Damatada, Daya Jimbong, the Kube. The Yungji, Machine, and Nabawa, Bedwame Soda. อภิโทลุยะเดติยงจีเจชิตายะงาเบ้บ่เมซอดาอภิโทลุยะถ้าอย่างนั้นมีเตยอรเนี่ยอเวสะปะตาณีนะมัตตงลุเตยงจีเจเนี่ยตัมมานากะดอปิสงมีฮอดิภิอิตะขาดอภะวะตะตะมะตานิติก็อากาลิก็เอหิปันติก็อุปะเนยิก็ปิสะนะวะริฏะปะวินยุหิติลุเตยอดอจะกงตัตติ 6 ยุก็ณะลุง ธรรมดาตะยะจีมงตะคูบังคีอเวสะปะตาฏีนะตัมมานากะโตติอังคีตังฆาโรชิญญะตุยะอปอไนเลเปอเวสะปะตาฏีนะมัตตังลุเตยงจีเจเนตัมมานากะโตปิสงติโหติภิอิตังฆาโรชิญญะตุยะอปอมาเลมัตตังลุเตยงจีเจชิทายะเมมังกะนะมิอริยะตังฆาเนพุทธุเซนตังฆาอริยะตังฆาโตติยะอปอมายงจียะเด เป็นเนี่ยยุ่งจีตัจจะตะเลยแม่ญญ์4บาผู้ญญ์4บาผู้ยะถ่าได้ปกปุติกิเลสตาฤทุอสินเนี่ยตุผู้สินปี้ดาเพียงจังอริยตังกะโตฏฐะบาลဆိုရင်ဒိဋ္ဌိဝိသိကိစ္စသီလပဒပရာမာသဣဒ္ဓမေစရိယာဒီတန်ရုပ်စင်တို့မှာတန့်ရှင်းရည်နေတော့ကြောင့်โตฏฐะဘံကိုอริยะခေါ်တယ်ตกราการနဲ့ဒီတိုင်อนาคันจ่อกามยากะญาบาทะเนี่ยตะกว่าคุณน่ะပြောတယ်ตันยุ่งสิน 5 บา
Choosing be the Chichen, Nagan, Ria call it. I was in Savas Luma, Nancy, the Dojo, Yanajaro, Ria call it. Ilusuwa Jumare, Kili, that the Yazu, Sam Yuduma, Nancy, the Bokuha, Ria, Nanga, hey. Dear Gili, that any J. Sam Yud, Nancy, Anglo. Dila, the Mari Pinazo, a genego, Jijan Jugo, Ato, Sam Boguri, Ato, Sa Boguri, Ato, Sam Boguri. Buddhism, Manga, Gilida, Makumbe, Buddhism, Manga. Nobody pana, Gilida go on gongs or chinja. Uzu padipana, Neyman Lanjongi Boma, Shangjongi chinja. Nyaya padipana. Mene Pune, Neyman, Bibu Yan chinja. Mamisi padipana. Tila the Maripinagu, Yu Yu di chinja. Nobody pana, Uzu padipana. Nyaya padipana, Pamisi padipana, Allah. Taka chimanga, Chiju tade, Gonduri. I told the Eddie padipana, Gongliwan, and Chiju tada. Buddhus and Mangamia, Boma, Buddha Breda, the padipana, Gonda, Chinuya. Aria Mangaro, Yajaro, be Bijabi, Bizatan, Woody, Dapo, Winuhi, now so up by Clevers and Labar. Aria Dudos in here, Adi Hori. Nibanya, Anita, this sheet of Mujavi, Menya Punyana, this sheet of Mujavi. But he weighed a yard of Mujavi. Dio, who do the Nanaga? Chine, be on the chine. Aria Nanaga, Jim Bilo, be Bijavi. Tajan, Mangi, Manga, do Shimia do ya about night. Who do the Nanga? Aria Manga, Namu do ya about night. I was a baba dina, a chinko. A big old in the mugu swim is why Jungi and Ratian and is only hot in Chi. Hola. Put us in an area among a Namu Poma. A jingo, a big old Namugu swim is why Jungi tied it at Yago. Nalonga de Jau on Te Jungi Jet Bogu Yak. Nadeka, Aria Kande, he delay he the Managado Hodi. A Kande, he a Sate. Ababli, Akamadehi, Abuzeti, Wainu Padatehi, Ria Gandhi, Ria Bogodu, the Amyanu Akondo, Dilehi, Dila Doni, the Manado, Bizoni, Otifi, Ria Bogodi, Mianure, Dila, Mu, Uduzen, Eleven, Shiame, she died, she gone. Belule, Akandehi, Maju Gondo, Kalegan, Dilaji, Yemenia, Abadila, Saudi Tare. Let the cow be any or can't that chew one. I say, he, my bogondo. As I got yet, there's so much yet. I say, de he, my bogondo. I can't de he, I say, de he. I come my de he, my biogondo. I that believe he, my jangondo. The cujo, get it. The cugani, whole dongo lancho. Digani, dong lancho, dongani, your whole condition lancho. Hello, Takujo, Tomo, Nakudongu, Jorajaro, Yak Jare Lusovare. Alega Jure, Changing in Jojazu, Alega Jure, the Shudila, the Shudila, Asaga, the Jew needed, the Shu, Takujo, the Kujo, Pianida, the Shu, Nakujo, Tongujo, Pianida. Edilu, Jujin, Bouchin, Jajin, Bouchin, Mashido. Ria Gandhi, Ria Bogo, Dodi, Manu, Akono, Dilehi, Dila Tone, Tamanado, is on the Odi. Buzi, the he. တဏှာရဲ့ជីချုံအဖြစ်မှာလုကုံတော်ဒီလဆောက်တည်ရင်တဏှာရဲ့ជីချုံအဖြစ်မှာလုအောင်ဆောက်တည်အဲ့ဒီဒီလထဲမှာတဏှာမပါစေနဲ့ဤဆောက်တည်တဲ့ဒီလကောင်းမှုကြောင့်တပည့်တော်တို့သည်နမင်းစည်းစိမ်ဗန္ဓချင်းရခြင်းနဲ့လူမင်းစည်းစိမ်ဗန္ဓချင်းရခြင်းနဲ့ဆိုရင်နမင်းလူမင်းစည်းစိမ်မျောလင်းတော်တဏှာဒီလနဲ့တွဲသွားတော့တွဲသွားတဲ့အတွေ့အကြုံဒီဒီလဟာတဏှာရဲ့ជីချုံခံဖို့ဆောက်တည်တဲ့ဒ
Ambaramatihi, Tana diti do the Mado Abi Madonda Akondo. Tana neleve Madonda, diti nele Madonda. Tana ne donda bongada, Yakunaga attack mapa. Tidi la gomuja nadi, Lubi Yama, Eka, Nabi Yama, Eka. Lubi Nabi Yang and Lucy and Nazis in the Dila gomuja Kanzaya. Eddie Kanzaya and Aziz or Tana ne lambido digadi. Soil, you did also, did the lama, then I don't that of the lap.
ဒီလဆောက်တည်တုံးကလည်းငါပဲနတ်ပြီးရောက်တော့လည်းငါပဲဒိဋ္ဌိနဲ့သုံးသတ်တယ်အဲ့ဒီလိုတဏ္ဍဒိဋ္ဌိနဲ့သုံးသတ်ခြင်းမရှိတော့သီလားဟုတ်လားအခန္ဓာအစိတ္တိအမံကမလီအကမ္မသာယပုစေသေးဟိအပရမတ္တေဟိပြီးတော့ဝိညုမတ္တေဟိမကျုမပောက်မကြမပြတ်တဏ္ဍနဲ့သုံးသတ်ခြင်းမရှိဒိဋ္ဌိနဲ့သုံးသတ်ခြင်းမရှိ တဏ္ဍာနဲ့သုံးသတ်ခြင်းမရှိဒိဋ္ဌိနဲ့သုံးသတ်ခြင်းမရှိတဏ္ဍာကြည်ကြုံခံခြင်းမှာလွတ်ကင်းနေတဲ့ဒီသီလမျိုးကိုဝိညုပတ္တာဘုရားဆက်ရှိတဲ့ပညာရှိသူတော်ကောင်းများချီးကျူးတယ်ဒီလိုပညာရှိသူတော်ကောင်းတွေချီးကျူးတဲ့သီလတို့နဲ့လည်းပဲသမ္မာနာကတော်ပြည့်စုံ၍နေသည်ဟောတိဖြစ်၏လေးချက်ရပါပြီတိကဘုရား၌ယုံကြည်ချက်နှစ်ကတရားတော်ဆယ်မျိုးအပေါ်၌ယုံကြည်ချက်ပေါ့ ပင်ရရှိသူတော်ကောင်းတွေချီးကျူးတဲ့တဏ္ဍဒိဋ္ဌိကင်းတဲ့သီလလေးခုပါဒီလေးခုနဲ့ပြည့်စုံသလားမပြည့်စုံဘူးလားမိမိကိုယ်ကိုမိမိစစ်ဆေးရင်မိမိကိုယ်တိုင်အဖြေထုတ်နိုင်ပြီဘုရားမေးနေစရာမလိုတော့ဘူးဘေးရင်တွက်နေစရာမလိုတော့ဘူးဘယ်ဘဝရောက်တယ်ဘသူဘယ်ဘဝရောက်တယ်မေးမနေနဲ့တော့အတ္တနာဝအတ္တနာသမ္မနတိတဲ့ အယံခေါ်အာနန္ဒဓမ္မတာသောဓမ္မပရိယာယောအာနန္ဒငါဖျားရဲ့ထံတော်ပနဲ့ခါစလိမ္မာကြီးဘောအာနန္ဒအယံဤဆိုခဲ့တဲ့ဗရာတရားသုံးမျိုးနဲ့သီလဂုံသည်ဟုတ်လားဓမ္မတာသောနာမတရားကြီးမှုဖြစ်ပါပေ၏ဓမ္မပရိယာယောတရားကြီးမှုဆိုတဲ့ဓမ္မပရိယေတခုဖြစ်ပါပေ၏ရေနာရင်ကဲ့သို့သောဂုံလေးခုနှင့်ဝါတံတရားကြီးမှုနှင့်သမ္မာနာကတော်ပြည့်စုံသောပုဂ္ဂလောပုဂ္ဂိုလ်သည်အတ္တနာမိမိကိုယ်ကို အတ္တနာဝမိမိကိုယ်တည်းကလည်းသမ္မာနာတိသမုတ်နိုင်တဲ့ပြဉ္ဇပိတိပြဉ္ဇနိုင်တယ်ဒီဂုံလေးချက်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဒီကိုကိုကိုသမုတ်နိုင်တယ်ကိုကိုကိုဟောနိုင်တယ်။ငါဘုရားလာမေးမနေနဲ့တို့ကြတယောက်ဒီလာမေးခံတယောက်ဒီလာမေးခံချက်သာအာနန္ဒာမင်းတို့ငါဘုရားအဲ့ဒါညင်စေတာကိုကြီးမုံထောင်ပြီးတော့ကိုဟာကိုကြည့်လိုက်ရင်ကိုအရေးဒီထက်ထင်းနေတာဒီတရားကြီးမုံကိုထောင်ကြည့်
แม่ชีตะละเวชังชีตะละอามาจุชีตะละเจ้มมาเต็นตะลุดีตะมาดามะมากูกูกูติ้นจี้เองไอ้ไอ้เต็นละดามาดามะเนี่ยมาปี่ส่งเองหรอล่ะแม่ๆเวชังชีตะปู่กูหามันเด้จี้ตะลุเว้ยอกกูบ่แม่ตุกะดีเตยจี้มงลีမျိုးส่งเนี่ยปู่กูก็တော့เนี่ยน่ะมาบ้ามาอันน่ะอยู่แม่ๆเวชังไม่ชีตะปู่กู จีนี่แหละมันอเปญงุ้งจีละเนี่ยหน้าหาวนๆเสร็จๆปอละตะโลเว้ยอะแท้ตุกติสุดะอะยิดิธรรมจีมงมาเทินละเลยทีละกูกูก็สมุหลายขีณนี่ระยอมีงะบวะงะเยดิกุ้งมีขีณปิติวิทยองะบวะปิฏฐะเยอะญุสัมมาปิฏฐะบုံมาผิดหยามมานี่งะอะตั่วกุ้งมีขีณนี่ระยอมีขีณปิติวิทยองขีณตริษานะยอนี่ ไรซัมโพมาพิยามางะอะตั่วกุ้งทวีขีณปายาทุกขติมาพะยุพะเยจะยกแต่เบี้ยมาแล้วเวงาก้งแก่ลิบีอะเปเลบุมางาล่มหยอกลิบีโซพี่รออีก้งเองงาเล่เจ่เนี่ยปี่สงต่อปกโกติอัตตนาวะมิมิดีตาแลอัตตานามิมิโกโกปัมมันนะติตะมุ่งนั้นอีอานันดะงาพะยะทันโนบะคะซะลิมะญีบออานันดะอะยังปริยาจออีโหอะเดกะ อายังธรรมปริยาจาอีหอเดเตยปริยะติธรรมดาโธนามธรรมดามาขอเดเตยจี้มုံဖြစ်ပါเวอีอิติโตบะกะวะพะยะရှင်ติอาตมันตังอานันตังရှင်อานันดาကိုอวะสะก้าวสวามะตุยขอจารอมุไลปาเปตะรีอาตมันตังอานันตังရှင်อานันดาကိုอวะสะก้าวสวามะตุยขอจารอมุไลปาเปตะรีอาตมันตังอานันตังရှင်อานันดาကိုอวะสะก้าวสวามะตุยขอจารอมุไลปาเปตะรีอาตมันตังอานันตังရှင်อานันดาကိုอวะสะก้าวสวามะตุยขอจารอมุไลปาเปตะรีอาตมันตังอานันตังရှင်อานันดาကိုอวะสะก้าวสวามะตุยขอจารอมุไลปาเปตะรีอาต
ไอ้ญาติจีมုံเนี่ยมางาอี้เป็นเนี่ยเต็นตรงแม่ๆไว้ฉันลีดิเต็นดิเลยโซยไอ้นี่แม่ๆไว้ฉันนี่กูเปี่ยวออกญาญๆกูเปี่ยวพี่รอมาจีมုံเนี่ยเปลี่ยนเต็นพี่รอจีอ๋อดะกะมาจีตองชุกันบวชติเปี่ยงตัวเด้บามาปู่มณีเนี่ยตะญาติจีมုံมาตุหาตุเต็นพี่ตาพะยาเจ้าญาหันตายะกะมาจีตะระนกงทีละเนี่ยนี่เด้ดะกะมาจีพี่ๆมิมิโกโกมิมิตะญาติจีมုံมาเต็นพี่ตาผิดแต่ด้วยจ้ะ
ဟုတ်လားတရားကြည့်မှမတင်ထားလိုက်ပြီတဲ့သူဟာသူသူအရေးသူကြည့်တော့မဲ့မဲ့ဝက်ချံပါမမတင်ဘူးပကတိကြည်လင်သန့်ရှင်းတဲ့မျက်နှာမှန်အပြင်ကြည့်ဖို့အပြင်မှာတင်းဆိုတာလို့ဖယားအပေါ်မှာဆွဲမြဲသောယုံကြည်ချက်တရားအပေါ်မှာဆွဲမြဲသောယုံကြည်ချက်မင်္ဂအပေါ်မှာဆွဲမြဲသောယုံကြည်ချက်မကျူးမပေါ့မကြပြောက်သောတရဏဂုံသီလဤကိုအင်္ဂါ၄ပါးနဲ့နေသွားတဲ့အမျိုးသား အမျိုးသမီးများကိုဘဝစိတ်သာချမိမနေနဲ့ခိနာနေရယောမိငါအတွက်ငရဲ့ကုန်ပြီခိနာပိဋိဝိဒေယပိဋိဒါဘဝဖြစ်ရမှာဒီကုန်ပြီခိနာဒိဋ္ဌာနယောနိဒိဋ္ဌာန်ပုံဖြစ်ရမှာကုန်ပြီခိနာပါယဒုက္ကတိဝိနိပါတော့မကောင်းတဲ့အဖြစ်မျိုးဘယုဘယဲ့ဖြစ်ရမှာတော့ငါကုန်ပြီလို့တရားကြည့်မှမှာတင်ကြည့်သူတိုင်းဘုရားတို့ပရိသတ်များကိုယ်ငါ၄ပါးနဲ့ပြည့်စုံရင်အာရပါယကိုယ်ကိုယ်လက်ကမောင်းကပ် ဒီကနေ့ဒီကောင်းငါလေးချက်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာကြည်ကြည်လင်လင်ရှင်ရှင်ပြပြသိရတဲ့အတွက်ကြောင့်ဒုက္ခတိမှာလွတ်ပြီးလို့သာမှတ်ကြ။နော်။တရားကြည်မုံကိုရအောင်ယူကြပါလို့တိုက်တွန်းပြီးတော့ရေးဆက်ဖို့ဆက်ချရအောင်။ဂိုင်းဆိုကြ။အရှင်ဘုရား။အရှင်ဘုရား။တဒါသီလ။တဒါသီလ။စာဂပညာ။စာဂပညာ။လေးပြာသောတရား။လေးပြာသောတရား။အညီယမြ။ ထာရှိကြပါကုန်သောသာရှိကြပါကုန်သောဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်ခန္ဓာဝံလက်စသိမ့်၍ဩဝါဇဆုံးရာဩဝါဇဆုံးရာမန္တိဒုက္ခမန္တိဒုက္ခနိရောဓသစ္စာနိရောဓသစ္စာနိဗ္ဗာန်ချမ်းပါကုန်နိဗ္ဗာန်ချမ်းပါကုန်သေမြန်စွာသေမြန်စွာမြင့်မောက်မြင့်မောက်ပြုပါရခြင်း အကျုံအားသရဏဂုံသုံးပါးနှင့်တကားသုံးပါးနှင့်တကားငါးပါးသောသီလတော်မြတ်တို့ကိုကျင့်သောခံယူစောင့်တည်ကြပါကုန်၏သရဏဂုံသီလ၌တည်ကြကုန်ပြီသောဘုရားတပည့်တော်တို့သည်ဘုရားတပည့်တော်စူပေါင်း၍ ခုနှစ်ဦးသောဘောမူရှင်တို့ကဘောမူရှင်တို့ကတထောင်၄ရာ55ကျပ်တန်ဖိုးရှိသောတန်ဖိုးရှိသောပစ္စည်းတို့ဖြင့်ပစ္စည်းတို့ဖြင့်ဓမ္မတရဓမ္မတရအရှင်မြတ်၏အရှင်မြတ်၏ဓမ္မပူဇာဓမ္မပူဇာအလုံးအားအလုံးအားကပ္ပိယအထံအနံ၍လူဒံ ဥသောကြပါကုန်၏ထိုမတဘာသုမတဘာတဆယ်၅ဦးသောကောင်းမှုရှင်တို့က၄၆၀၀ကျပ်တန်ဖိုးရှိသောပစ္စည်းတို့ဖြင့်စကိုင်းတောင်း၌ဒုရနှစ်ဖြာအာသနာကိုအာသနာကိုအသွန်ချုပ်ပန်း ထိုင်ရွတ်တော်မူကြကုန်သောယဟန်ပါမနေသူတော်သီလရှင်တို့အားပါဏိယဒါနပါဏိယဒါနပေါ့ရီပေါ့ရီသုံးရီအလုံးသာသုံးရီအလုံးသာအရာဖွေဖြူအရာဖွေဖြူပေးလူကြပါကုန်၏ထိုမတဘာခုနှစ်ဦးသောအလူရှင်တို့က 1500ရာတန်ဖိုးရှိသောပစ္စည်းတို့ဖြင့်မန္တလေးမြို့မလွန်စေဆံလွယ်သိင်းကြီးဤမူယာပန်ကကြောင်ဆောင်ကြီးဆောက်လုံရာ၌အာဝါသဌာနဖြစ်ပါစေခြင်းဟာအတာဖွေဖြူ ပေးလူကြပါကုန်၏ထိုမတဘာသုမတဘာမြတ်စွာဘုရားရှင်ဓမ္မဒါနအမိယသည်တရားကြည်မုံကိုဘုရားတပည့်တော်တို့၏တရားတရားကိုတင်၍ရှင်ကျင်ကြပါကုန်၏ဤကဲ့သို့ အထောက်ရသောကုသိုလ်စေတနာသည်ကုသိုလ်စေတနာ၏
ောက်မှုရှင်ဖြစ်ကုန်သောအရာတပည့်တော်တို့ကိုကမ္မဝေကိလေသာဝေဝိပါကဝေဘောဒုက္ခခတ်သိမ့်အန္တရာမိတောက်မိလျံမိဘုံကြီးအပိတိုင်းငိမ့်ရာအသင်္ကတတနိဗ္ဗာန်ပရမတ်သို့မရောက်ရောက်အောင်ဖို့ဆောင်နိုင်သည်ဖြစ်ပါစေတည်းဤကောင်းမှုကုသိုလ်အဖို့ကိုကြွရောက်လာသောပရိသတ်ကိုအစပြု၍တိုင်းနေပြီသူရှင်လူခொနရသမိသာကဘာသူကဘာသာအပေသူအပေသာတတ္တဝါအများတို့အား၎င်းအမတ်ထင်ရှားရှိမရှိဖြစ်ကုန်သောမိဖာဘိုးဘွားဆရာသမားဆွေမျိုးပါချင်းတို့အား၎င်းအလုံးစုံကုန်သောနတ်ဗြဟ္မာအပေါင်းတို့အား၎င်းအထူးသဖြင့်ဘဝဟောင်းကိုဆွတ်လွတ်၍ဘဝသစ်တို့ပြောင်းသွားလေသောဥပါသိခာတော်ရှုခင်အားအမြအမြဒေဝေခဘာကုန်ဤထိုထိုများစွာပတ္တဝါတို့သည်ဤကောင်းမှုအဖို့ကိုအမြရ၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ပါစေကုန်သောအမြ